ကောသတကရေ 生命度，老干妈，路人路人，不话过，阿拉生的路嘛，奥美呢。不话过，阿拉生命度，是的路，不话过，有数，阿几单子的，路来是的，喏。哎，老干妈，路人路起来路行，秘密路的，不话过，有数，阿几单，奥路都没撇开呢。 บวชก็อยู่สู่อจิตันอ๋อลุตุไม่ผิดเสียเว้นเนี่ยบวชก็อละสินดูตาผิดเสียได้มาเลยだเป็นบวชก็อละสินจริงเป็นโลนี้เนี่ยอละสินจักเลยโลกะหาหลุดได้หลุดได้ละจริงป่ะจริงจักမျိုးတွေยွာတွေมาဆုံးလို့ရှင်เนี่ยปွဲလန်းတပင်ရှိอละสินจักเนาะတကယ်โลกะကြီးကို ဘာတွေနဲ့အလှဆင်ကြမလို့ကိုကိုကိုယ်လည်းဘာနဲ့အလှဆင်မလို့ဆိုတာကိုဒီကနေ့ညဘုန်းကြီးတို့ကဘုရားမြတ်စွာဟောကြားတော်မူခဲ့တဲ့ဒေသနာတော်တွေကထုံးနှုတ်ပြီးတော့ဟောမှာပါဘုန်းကြီးရဲ့ဟောတဲ့တရားတွေမှန်တယ်ဗျဘုရားမြတ်စွာဟောတော်မူခဲ့တဲ့တုတ်တန်တစ်ခုခုကိုအခြေပြုပြီးတော့ဟောတာပါသို့တော်လည်းအမည်နာမပေးပြီးတော့စိတ်ဝင်စားဖွယ်ရာဖြစ်အောင် တင်ပြကုန်တင်ပြနေတော့စီစဉ်ရအခုဒီကနေ့ညဘုန်းကြီးကဘဝကိုအလှဆင်မြည်သူဆိုတာကင်ဂုတ္တရနိဂေမလာရှိတဲ့အန္တတုတ်တံအဲ့ဒီတုတ်တံရဲ့အဓိပ္ပာယ်ကိုဟောပါမယ်နော်အဲ့တော့ဘုန်းကြီးတို့ဟောတဲ့တရားဟာမြတ်စွာဘုရားဟောခဲ့တဲ့တရားပါဘုန်းကြီးတို့ကိုယ်ပိုင်တရားမဟုတ်ပါဘူးဆိုတာ ဤလောကကြီးကိုအလှဆင်မဲ့သူဟာဘယ်ပုဂ္ဂိုလ်မျိုးဖြစ်မလဲဆိုတော့လိုအပ်တဲ့အခြေခံအချက်ကလေးတွေကိုအရင်ကြည့်ရအောင်ကောင်းဆိုးလောကရန်ကြံ့ကြံ့ခံလျက်ကောင်းဆိုးလောကရန်ကြံ့ကြံ့ခံလျက်အာမံအပြည့်တတိမကွာပညာမျိုးမြင်အလုံးဝင်အလှဆင်ကြဒုဗဝါ ဘဝကြီးကိုအလှဆင်မယ်ဆိုလို့ရှိရင်နံပါတ်1ဘာလို့ရမလဲကောင်းဆိုးလောကရန်ကြံ့ကြံ့ခံတဲ့အဲဒီအကောင်းလောကရန်နဲ့အဆိုးလောကရန်ဒီနှစ်ခုကိုကြံ့ကြံ့ခံနိုင်မှုအကောင်းလောကရန်ရှိတယ်လို့အဆိုးလောကရန်လည်းရှိတယ်အများစုကတော့အဆိုးနဲ့ဂျုံမှလောကရန်ခံရတယ်လို့ပြောတာအကောင်းနဲ့သာဂျုံလို့ရှိရင်မှိတ်ချိတ်ပြီးတော့နေကြတယ်နော် ဘယ်သူမှလောကရန်ခံရတယ်လို့ဘုရားမကြီးဘူးစီးပွားရေးတွေအောင်မြင်တိုးတက်နေတဲ့လူတယောက်ကငါလောကရန်ခံနေရတယ်လို့ဘယ်တော့မှမပြောဘူးလောကရန်ဆိုတာလာဘအလာဘစီးပွားတိုးတက်မှုကိုရတယ်ပညာတိုးတက်မှုကိုရတယ်တိုးတက်မှုမှန်တယ်များရရှိတာလာဘအလာဘဆိုတာတိုးတက်မှုတွေမရရှိဘူးတဲ့ဆိုရုပ်တဲ့ အဲ့ဒါကအလာပါယသအာယတအချမ်းရရှိတဲ့အချမ်းရမရှိဘူးနိဒာပတန္တာအကဲ့ရဲ့ခံရတယ်ချီးမွမ်းခံရတယ်ဒုက္ခဒုက္ခချမ်းသာတယ်ဆင်းရဲတယ်လောကဓမ္မလို့ဆိုတဲ့လောကဓမ္မလူသားတိုင်း ကျုံတွေ့ရတဲ့လောကမှာရှိနေတဲ့သဘာဝလို့ဆိုလိုပါတယ်။လောကရဲ့သဘာဝကိုလောကဓံလို့လောကဓမ္မဆိုတဲ့ပါဠိစကားကိုကြည့်ပြီးလောကဓံလို့ဒီလိုခေါ်တာ။ဓံဆိုတဲ့နေရာမှာဓံပေးတယ်လို့ဆိုတဲ့ဓံကြတော့ဓာတွေးကိုနာကြီးတတ်ပြီးတော့ရေးရတယ်ဒန္တကမ္မဆိုတဲ့ပုဂ္ဂလာလာမှု။ လောကဓာန်ကြတော့လောကဓမ္မကလာတာဖြစ်သောကြောင့်ရေထုံးအလိုပြောမယ်ဆိုလို့ရှိရင်တော့ဒ
ถ้าเอาใช้กูมัตตาปีโรเยเมโดมโหถ้าเอาใช้กูเตเตเต็มปีโรเยียถ้าด้วยเนี่ยไม่เยียโลกะทานโลกะทานเนี่ยได้เวลาบารุสโลชินโลกะสภาวะโลกะทุลุสุลุวะเนี่ยโลกะมาดูได้ดูได้โลกะเนี่ยโลกะเจมันนี่ได้ดูได้ดูได้หาโลกะสภาวะเนี่ยสมยามเมสุระ ยิ่งลุเปลุไม่อยากรู้พยายามเชิงกูรู้ไม่ได้เป็นเรื่องโลกะเนี่ยสภาวะใดโลกะดาบเสด็จด้วยโลกะสภาวะนี้จงด้วยโลกะสภาวะสุระตะขาดยาเอาเมียนจีบวามือยาเรคาสีดลุไม่ยาเรคาเลยใช่ไหมอาจารย์ยังเจ้าสอนมียาเรคาสีดลุเนเรคาใช่ไหมชิมวันขันยาเรคาสีดลุเกย์ขันยาได้ใช่ไหม ฉันได้ข้าศิษย์ลูกเสียได้ข้าเลี้ยศได้อาการเลี้ยมอยู่สูเลี้ยมอยู่โลกายะตบาวะจงด้วยจ้ะเอ้าลูกจงด้วยได้ข้าจ้ะรู้โลกะรังกูมาขันในเนี่ยปุ๊กกูอะเก้าเนี่ยโลกะรังเลยมาขันในบูมาขันในเอ็มบาพีอาการโลกะรังเนี่ยด้วยได้ข้าจ้ะรู้เมาหมาลาเร งานลูลูสบูชีเดล่าสบิเลมาทาวน์เอร่าโลกะรันมาขันในนั่นลูกคนเลยเนาะตัวเราเล่นโลกะมาดูเรื่องชีเดปุ๊กว่าอมยินชีปวันนี้ชีมวันนี้ขันนี้อะไรกงพิวขันนี้อะไรฉันตาเนี่ยไหมฉันยันนี่มียันนี่ไหมสิดูมันยี่บ่ไม่เอางานโลกะรันขันนี้อะไรเปล่าละเดี๋ยวเสมาเบียร์บีสบ้าเพียงมันเลยโลกะรันโลกะรันเปล่าละเนาะ อาศัยเบียร์ได้ข้ามาโลกะดันดูเปล่าอาศัยเบียร์ได้ข้ามาโลกะดันดูเปล่าอาศัยเบียร์ได้ข้ามาโลกะดันดูเปล่าทุกโลกะเยตบาวะเลยจันจันขันเนสุระบาลูขันนารุก้าวเนโลกะดันเนตุยเย็นเลยเว่ยมามาจินเตจวาจินมาชิวสูรโลกะดันเนตุยเดข้ามาเลยเว่ย สิบเจ็ดเช่นอ่างเงินเช่นไม่ใช่กูแล้วก็มาดูเรียสิบเจ็ดอ่างเงินด้วยเลยแต่ก่อนเนี่ยทุยเลยเว้ยวันตาด้วยเลยเนาะสิบเจ็ดเท่าดิเพรสชันก็ขอเลยสิบเจ็ดเองอ่างเงินสิทธิ์ที่จะเรดิเพรสชันพิจารณ์โอ้โลกะรันมาข้างในโลกจะชกกูกูกูดาวสูงสิ่ง depression变成了东西。哎，老个人说了，英语里头，第人家在那教书了，隔离的不要，英语里头，老年人那爸爸太皮了，不要嘛，啊。老个人我英语里头变的，看见了，the nature of 老个路没变不，必须是丢路变的，必须是丢说了，高那说，高那说，那表。 อันนี้อันนี้อันเดียอันจ้าฟิสิกส์ที่อ๋อโลกะนั่นสิฟิสิกส์ที่อ่ะเป็นดาวตะขาดาลูกะแค่ยาวตะขาดาขาเอาเยาว์เอ้าเด็กคิวใส่เสียมาลูบูโลกะนี่เรื่องลูได้หาในมินิดาวจีบอ่ะนั่นเนี่ยโมดาวเลี้ยวได้ค่ะในมินิทัวร์ละยานี่จ้าเราเว้นตัวเรื่องมาละ มันได้ไปจ้ารู้อันเดียนี่ไปจ้ารู้อันจ้าอ๋ออันเดียจ้าสักสิ่งเอ็ดอะไรกูจีบีรู้เดี๋ยวเราเรียกข้าจ้ารู้เฮ้ยงาลูลูสบูชีเดี๋ยวเราลูสวันตาเสียมหกผู้จ้าตัวลูเชนเลยวันเดียเสียมหกผู้เอ็ดลูวันตาหมู่วันเดียหมู่ไม่ใช่เว้นเนี่ยสิทธะใครมาเราก็กังสูโลกันจันจันขังลูที่ลูเปล่าเนาะ เอ้ก้าวสู่โลกนั้นจะยังข้าวสู่มีสวาบียาติกินกรมยากระตุ้นตันตะคุมาก็รู้ข้อท่าโลกมาเด็กผู้ทุ่งสิ่งปกุฎิฮาเลยโลกะทางสุดเลยโลกะทวาวันนี้ทุยอะไรเบ็ดอริยาตาวกาลุสุดเลยตัวตาบันตะกรากันนากันยันดาสุดเลยทุ่มยาเด็กปกุฎิฮาเลยโลกะทวาวันนี้ทุยอะไรเบ็ด นั่นอุตส่าห์หาโลกะเทมันนี่จะรับเช่นตัวจังโลกะทางเนี่ยด้วยแล้วทูรงเนี่ยบางอย่างทูชาเจสีเนี่ยด้วยจาราเจนเนี่ยทูรูเบทูชาบุญยังอ่ะไปลูโลกะทางบอกมาตะโกท้าชิงกว่า
aptitude towards vicissitude ပေါ့ aptitude ဆိုစိတ်သဘောထားကိုပြောတယ်နော်စိတ်သဘောထားပုံလောကရန်ပေါ်မှာသဘောထားပုံချင်းမတူဘူးမတူသည့်အတွက်ကြောင့်ပုထုဇဉ်ကြတော့လောကရန်လေလိုင်းရိုက်တဲ့အခါမှာတုံလှုပ်တယ်ဖရာယန္တာတွေကြတော့မတုံလှုပ်ကျောင်းအတိပြီးတဲ့တောင်ကြီးဟာမုန်တိုင်းတွေဘလောက်တိုက်တိုက်လှုပ်သလားအေးတစ်ပင်ကြီးတွေကျတော့လေတိုက်လှုပ်တယ်နော်ကျောက်တောင်ကြီးကျတော့မလှုပ်ဘူးထို့သူပဲစိတ်ဓာတ်အနေနဲ့အရိယာပုဂ္ဂိုလ်တွေကျတော့စိတ်ဓာတ်မလှုပ်ရှားဘူးကောင်းတာနဲ့တွေ့တဲ့အတွက်ကြောင့်လဲဝမ်းသာလုံးမဆိုးဘူးမကောင်းတာနဲ့တွေ့တဲ့လို့ရှင်လဲပဲဝမ်းမနေဘူးစိတ်ဓာတ်တည်ငြိမ်တယ်เจ้าตองนี้များသည်มုံไดท่านကိုจั่นจั่นคันตะโลเว่เตอริยะปุคคุลสิทธิ์ตုံล้มหมู่ไม่ตုံล้มหมู่มาตั้วบิกั่วเปียฌานะตั้วดะดาဖြင့်บาเปิ้ลุปุถุชนนี่จ้ะတော့สิทธิ์ตုံล้มပြီးတော့สิทธิ์อแตอจะဖြစ်อริยะปุคคุลนี่จ้ะတော့ဘာကြောင့်สิทธิ์ไม่ตုံล้มเพิ่นเนสิทธิ์อแตอจะမဖြစ်ရတယ်လဲဆိုတော့ด้วยအခေါ်กว่าตั้วညအဲ့ဒါကြောင့်မလို့သမ္မာသင်္ကပ္ပဆိုတဲ့မှန်ကန်တဲ့အတွေ့ရှိဖို့အခုလူတရားဝဲကြီးတွေကျင်းပပြီးတရားနာကြတယ်စပိသင်ကြားကြတယ်ဆိုတာအတွေ့ခေါ်မှန်ဖို့လူလောကမှာလူရည်လူဖြစ်လာလို့ရှင်တွေးတာခေါ်တာမှန်အတွေ့ခေါ်မှန်မှအသိဉာဏ်မှန်ကန်တယ်ဒါကြောင့်မို့အတွေ့ခေါ်ကွာသွားတယ်ဒါဖြင့်ပုထုဇဉ်တွေကဘယ်လိုတွေးလောကရံနဲ့တွေ့ရတဲ့အခါပုထုဇဉ်တွေကစဉ်းစားလိုက်တဲ့ဖြစ်ရလေခြင်းတဲ့မကောင်းတာနဲ့တွေ့ရင်ဖြစ်ရလေခြင်းဝန်တဲ့စကားပြောတယ်ကောင်းတာနဲ့တွေ့ရင်ငါလိုလူစဘူးရှိသေးလားမတွေ့ဘူးလားအဲ့ဒါတမ်အပ်လက်မထောင်တယ်လို့ပြောတယ်လောကရံနဲ့တွေ့တဲ့အခါကောင်းတဲ့လောကရံတွေ့ရင်ငါလိုလူစဘူးရှိသေးလားဆိုတဲ့အတွေ့အကြောင်းစိတ်အားတွေတက်ချွတ်မမနာတွေတက်ဟောမကောင်းတဲ့လောကရံနဲ့တွေ့တဲ့အခါကျတော့ဖြစ်မှဖြစ်ရလေခြင်းတဲ့ဝမ်းနေပဲနဲ့ဟောဝမ်းပူနေသွား depression တွေဖြစ်အရိယာပုဂ္ဂိုလ်တွေကျတော့အတွေးခေါ်ဘလို့တွေးအေးလောကတံဆိုတာလောကရဲ့သဘာဝလောကထဲမှာနေတဲ့ပုဂ္ဂိုလ်တွေဟာအတက်အကျအနှိပ်အမြင့်ဆိုတာရှိစမြဲပဲနေတဲ့အခါလဲနေပါစေမြင့်တဲ့အခါလဲမြင့်ပါစေဘယ်အရာမှမတည်မြဲဘူးနေမင်းကြီးတော်မှအရှိကအထွဲ့အနောက်ဝင်တက်လာတဲ့အချိန်ရှိသလိုကျသွားတဲ့ဝင်သွားတဲ့အချိန်ရှိတယ်တို့ဟာလဲဒီလောကရဲ့သဘာဝအတိုင်းသူတို့ကိုဂရုစိုက်နေစရာမလိုဘူးကိုလှုပ်เสียရှိတာတော့အားလုံးဟာဘာမှမြဲတဲ့အရာမရှိဘူးလို့วิปริณามธรรมะလို့စဉ်းစားတဲ့အရိယာပုဂ္ဂိုလ်တွေကြတာဟုတ်ကဲ့လားကောင်းတာလဲမြဲတာမဟုတ်ဘူးကွမကောင်းတာလဲမြဲတာမဟုတ်ဘူးလောကကြီးမှာဘယ်အရာမှမြဲတာမဟုတ်ဘူးလို့ကောင်းတာဆိုတာလဲခဏပဲမကောင်းဘူးဆိုတာလဲခဏလာဘရရှိခြင်းခဏပဲအလာဘမရတာလဲခဏနေတာပတန်တာခဲ့ရဲ့ခါရရင်လဲခဏပဲချီးမွမ်းခါရရင်လဲခဏပဲယသအာယသအချမ်းရန်ရှိတဲ့အခါဆိုတာလဲခဏအချမ်းရန်မဲ့တယ်ဆိုတာလဲခဏဒုက္ခဒုက္ခချမ်းသာတယ်ဆိုတာလဲတခဏပဲဆင်းရဲတယ်ဆိုတာလဲတခဏပဲဘယ်အရာမှထာဝရတည်မြဲနေမှာမဟုတ်ဘူးလို့စဉ်းစားလိုက်တဲ့အခါကျတော့ဝမ်းသာခြင်းလို့ဆိုတဲ့စိတ်အားတက်ကြွမှုဝမ်းနေခြင်းလို့ဆိုတဲ့ depression ဒီနှစ်မျိုးစလုံးမဖြစ်ဘူးစိတ်ဓာတ်ခိုင်ပါတယ်နော်ကဲတရားချက်ခင်သူတော်စင်ပြိတ္တတို့အနေနဲ့ကမ္ဘာလောကကြီးကိုအလတ်ဆင်းမယ်ဆိုလို့ရှင်ကိုကိုကဒီလိုစဉ်းစားပြီးလောကရန်ကြံ့ညံ့ခံနိုင်ရမယ်တဲ့နော်ကောင်းဆိုလောကရန်ကြံ့ကြံ့ခံ၍အာမန်အပြိအာနဲ့မန်နဲ့လောကရန်ကြံ့ညံ့ခံဖို့ဆိုတာပြောညာညာနဲ့ကြံ့ညံ့ခံလို့မရဘူးအာနဲ့မန်နဲ့ကြံ့ကြံ့ခံရမှာအဲအာရှိတဲ့မန်မမနာဆိုတာလောကမှာတေဝိတ္တပမာနအတဝိတ္တပမာနထားတဲ့နဲ့မာနမထားတဲ့နဲ့မာနနှစ်မျိုးရှိလောကလူတွေကပြောကြတယ်အေးမာနကြီးလိုက်တယ်မာနကြီးလိုက်တယ်မာနမကောင်းဟုတ်တယ်မကောင်းတဲ့မာနတော့မကောင်းအကုသိုလ်တော့အကုသိုလ်ပဲသို့တော်လည်းရှိတဲ့နဲ့မာနမရှိတဲ့နဲ့မာန
နမျိုးခွဲချပြီးတော့ကြည့်။မြတ်စွာဘုရားသခင်ကိုရောမြတ်ရဲ့အလောင်းတော်သူမိတာရသေး။သာသင်းတဲ့မာနထားခဲ့တဲ့အတွက်ကြောင့်ဘုရားဖြစ်တာနော်။အေးဒီပင်ကရာမြတ်စွာဘုရားနဲ့တွေ့တဲ့အခါမှာမြတ်စွာဘုရားစီတပည့်ခံပြီးတော့တရားဓမ္မကျင့်ကြံကြိုးကိုအားထုတ်လိုက်မယ်ဆိုရင်ယန္တာဖြစ်ဖို့အလွယ်ကလေး။ သူများရဲ့တပည့်ခံပြီးတော့ယန္တာဖြစ်မယ်ဆိုတဲ့အတွေ့အကြုံမတွေ့ဘဲနဲ့ဂိမေအေကေနာဒိနေနာပုရိသေနာသမာဓတိနာသဗ္ဗညုတံဘာပုနေတဝါတန္တာရတံတတိဝကံငါလိုစွန့်ဤတတ္တိရှိတဲ့ပုဂ္ဂိုလ်တယောက်ကိုတတ္တိကိုမြင်တဲ့ပုဂ္ဂိုလ်တယောက်ထာမထသတိကိုစွန့်ကိုသိကိုစွန့်ကိုမြင်တဲ့ပုဂ္ဂိုလ်ငါလိုစွန့်ဤတတ္တိကိုသိတဲ့ပုဂ္ဂိုလ်တယောက် ကိုယ်လူယုံပြီးတော့တယောက်သေးဘဝတန်တရားကနေထွက်မြောက်သွားလို့ပါကျိုးရှိတတ္တဝါတွေကိုကဲတင်ပြီးတော့တပ္ပညုတဖះရှင်ဖြစ်ပြီးတော့တတ္တဝါတွေကိုကဲတင်မယ်ဆိုတဲ့မာမနာဒါသေဝိတ္တပါမနာလို့ခေါ်တယ်နော်အဲ့ဒီမာမနာဥတီပြီးတော့ဖះလောင်းတော့ဖះဘဝဖះစုပန်ခဲ့တာအေးဒါကြောင့်မို့လို့ထားတဲ့နဲ့မာနထားရတယ်မထားတဲ့နဲ့မာနဘာတို့ မိဘဆရာသမားတွေပုံမှာအေးငါအမေဖေတွေကငါလောက်စမ်တက်ဘူးငါရဲ့အဖိုးဖွားတွေငါလောက်စမ်တက်ဘူးငါလိုနားမလဲဘူးသူတို့ကအအတွေဘာညာနဲ့ဒီလူမစော်ကားတဲ့ပုဂ္ဂိုလ်စော်ကားပြီးမာမနထားတာမျိုးတယ်မထားကောင်းဘူးအဲ့ဒီမာနမျိုးကနော်လူကြီးတော်မတွေပုံမှာကိုယ့်ရဲ့ပတ်ဝန်းကျင်ပုံမှာအပေါင်းအသင်းရောင်းရင်းတွေပုံမှာ မာနာကြီးတစ်ခွဲသားနဲ့လှုပ်တဲ့မာနာမျိုးကမထားအပ်တဲ့မာနာအသေးဝိတ္တပမာနာမထားရမယ်မာနာပညာသင်မောပညာသင်ဘက်တငယ်ချင်းချင်းတယောက်ကနှိမ့်ကြတယ်တယောက်ကမြင့်တယ်ဒီကောင်သိညံ့လာပဲသူ့အထင်သေးအမြင်သေးဆိုငါကတော့လူတော်ပဲလို့ဒီလိုမာနာမျိုးမထားအပ်ဘူးအဲ့ဒီမာနာမျိုးအေးသူတောင်ဆောင်ဝဲအောင်နေတာပဲငါလည်းအောင်အောင်လုပ်မယ် သူတောင်ဂုံလူတွေနဲ့ရတာငါလည်းဂုံလူရအောင်လုပ်ပဲဆယ်မာနာမျိုးထားတဲ့နေအဲ့ဒီမာနာမျိုးကတော့မွေးကိုမွေးရတယ်။တေဝိတ္တပမာနာလို့ခေါ်တယ်။အေးအဲ့ဒါကြောင့်မို့လို့အာမန်အပြည့်ဆိုတာထားတဲ့ထားလိုက်တဲ့မာမာနာအပြည့်ဝဒီတစ်ချိန်ငါဆောင်ဝဲမအောင်နောက်တစ်ချိန်ကျတော့ဂုံလူနဲ့အောင်စရာလောကဟာ လူတွေကမွေးလာကြတဲ့ကတက်လာကြတာမဟုတ်ဘူးတင်လို့တက်တယ်ငါလည်းတက်ရမယ်ဟောဒီလိုမာမာနာမျိုးကိုမွေးရမယ်တဲ့နော်အဲ့ဒီမာနာမျိုးမှာမမွေးနိုင်ဘူးဆိုရင်လောကကြီးကိုအလှမဆင်နိုင်ဘူးကိုယ့်ရဲ့ဘဝအလှမဆင်နိုင်ဘူးလူညံ့ဖြစ်သွားမယ်အဲ့ဒါကြောင့်မို့လို့အာမန်အပြည့်မာမာနာထားရမယ်မာမာနာတွေအပြည့်ဝထားပြီးအားရှိပါရှိနေ ပါလောကမလဲဆိုတတိမကွာပညာမျောမြင်တတိကောင်းကောင်းထားအရာရာမှာလုပ်တဲ့အခါမှာကိုလုပ်တဲ့လုပ်ငန်းပေါ်မှာစိတ်ဆိုင်ထားတာတတိတတိလို့ဆိုတဲ့နေရာမှာပညာကြိုးစားနေတဲ့ပုဂ္ဂိုလ်တယောက်ဒီအပျော်အပါးဖက်ကိုစိတ်ကိုလွတ်လိုက်ရင်ဒါတတိလွတ်သွားတယ်လို့ခေါ်တယ်မိမိသင်ရမယ့်ပညာရက်တွေကိုစိတ်ဆိုင်ထားလို့ရှင်ဒါတတိရှိတယ်လို့ခေါ်တယ် နော်ပမာဒနဲ့အပမာဒအပမာဒပမာဒောသဗ္ဗအပမာဒောသဗ္ဗသမ္ပတ္တိနံမူလံအပမာဒောမမိတ်မလျော်ခြင်းလို့ဆိုတဲ့အပမာဒခေါ်တဲ့တတိတရားဟာသဗ္ဗသမ္ပတ္တိနံအောင်မြင်ကြီးပွားမှုအလုံးလို့ရဲ့မူလံအကြောင်းရင်းစဉ်စစ်ဧကံဖြစ်ပါပေတော့ဤမြတ်စွာဘုရားကိုယ်တိုင်က အပမာဒောအမတပဒံတတိရှင်နိဗ္ဗာန်ရတယ်လို့ဟောထားတာနော်အေးအထက်ကရာဆရာကြီးကအပမာဒောသဗ္ဗတံပတ္တိနံမူလံနဲ့အောင်မြင်ကြီးပွားမှုတွေရဲ့အကြောင်းရင်းဟာဘာလဲလို့ဆိုရင်အပမာဒစိတ်ကိုအပျော်ပါတဲ့မှာလွတ်မထားဘူးတဲ့ကျောင်းသားအရွယ်လူငယ်ဆိုလို့ရှိရင်ပညာထဲမှာစိတ်အာယုံဆိုင်ပညာထားရမယ် ပညာထဲမှာစိတ်အာရုံစိုက်အယောင်းဝယ်လုပ်တဲ့ပုဂ္ဂိုလ်တွေဆိုလို့ရှိရင်ကိုလုပ်တဲ့လုပ်ငန်းထဲမှာစိတ်အာရုံစိုက် business တမားတွေ
ထို့တူပဲမြေတိကိစ္စနဲ့ပဲလှုပ်လှုပ်စာပေသင်္ချာပေးချတဲ့တပည့်များကိုသင်္ချာပို့ချတဲ့ဆရာဆရာမကြီးတွေဆိုပညာရေးကိုအာရုံစိုက်တယ်ဒါတတိမကွာတာလို့ခေါ်တယ်နော်အပြောမားတွေထဲမှာစိတ်ကိုလွတ်မထားဘူးအမှုမဲ့မမဲ့မနေဘူးပညာရေးတိုးတက်မှုရှိမရှိအမြဲတမ်းမိမိရဲ့သင်္ချာပို့ချက်မှုတက်ကနေဟာဟုတ်သလားမဟုတ်ဘူးလားတိုးတက်မှုရှိသလားမရှိဘူးလားတပည့်တွေပေါ်မှာကိုယ့်ရဲ့သင်္ချာမှု နိစ္စနေဟာမန္တလာမမှန်မူလားစသဖြင့်အမြဲတမ်းတတိရှိနေတာအဲ့ဒါလို့တတိရှိနေအောင်မြင်ကြီးပွားခြင်းအကြောင်းတစ်ခုပဲတဲ့တတိမကွာပညာမျှော်မြင်မြတ်စွာဘုရားသခင်ကိုရောမြတ်ကလည်းဒီအချက်တည်းဟာအမတ္တမအရေးကြီးလို့မာတတိပ္ပဏနာတော့မှာဆိုလို့ရှင်အာတာပိသံပဇာနောတတိမှာဒီသုံးမျိုးကိုအဓိကထားဟောတာ အာတာပိသံပဇာနောတတိမဝိနည်းယလောကိဒိဋ္ဌံသောမနတံမဟာတတိပဒံတုတ်အာတာပိတဲ့ကျိုးစားရမယ်သံပဇာနောအရာရာမှာဆင်ញင်တိုင်းထွားမှုရှိရတတိမှာတတိထားရအဲ့ဒီအယီသွေး၃မျိုးကိုယ်တဏ္ဍာမှာ၄ကျင့်ပေးရမယ်အယီသွေးတွေဘဝကိုအလှဆင်ញင်ဟောဒီအယီသွေးတွေမပါဘဲနဲ့အလှဆင်လို့မရဘူးနော် ဘဝကိုအလတ်ဆင်ញင်တဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းဟာဟောဒီအည်သွေးတွေကိုယ်ရှိရဒါကြောင့်မို့လို့ပညာမျောမြင်ဆိုတာတံပဇာနာကိုပြောတာပညာနဲ့မျောမြင်တတ်တဲ့ပညာမျောမြင်တဲ့ပညာဆိုတာမျောကြည့်တတ်တဲ့ပညာလို့ခေါ်တယ်ဒါလုံးတဲ့နလားမလုံးတဲ့ဘူးလားဘာဖြစ်မလဲမဖြစ်ဘူးလားစသဖြင့် မျောပြီးတော့ကြည့်တတ်တဲ့ကြိုတင်ပြီးတော့မြင်တတ်တဲ့ပညာမျိုးမျောမြင်အမျောမြင်ရှိတယ်ပညာမျောမြင်အလုတ်ဝင်းတဲ့အလုတ်ဝင်စာအတာပီကျူးစားတာကိုလောက်ရမယ်အလုတ်ကျူးစားတာကျောင်းသားဆိုလို့ရင်စကျူးစားတာဒါအလုတ်ဝင်တာပဲနော်အိုးအယောင်းဝယ်သမားဆိုရင်လည်းအယောင်းဝယ်ခရုစိုက်တာဒါအလုတ်ဝင်တာတခြားလုပ်ငန်းတွေလည်းလုပ်တယ်ဆိုလို့ချင်း အဲ့ဒီတခြားလုပ်ငန်းတွေကျိုးစားတာဒါအလုတ်ဝင်တာပဲဆရာဆရာမတွေတင်နန်းပို့ချပေးတာဒါအလုတ်ဝင်တာကိုယ်ဆိုင်ရဆိုင်ရအလုတ်အေးဆိုင်ရဆိုင်ရအလုတ်တွေပညာမျောမြင်ပြီးအလုတ်ဝင်မယ်ဆိုလို့ရှိရင်အဲ့ဒီနည်းနဲ့မှာတို့ရဲ့ဘဝအလှဆင်လို့ရမယ်တဲ့เนาะဒါကိုဆွလို့တာကောင်းဆူလောကရံဉာဏ်ခံ၍ အာမံအပိတတိမကွာပညာမျောမြင်အလုံးဝင်အလှဆင်ကြတို့ဘဝကဒါလေးရသောအောင်လိုက်ပြီးတော့ဆိုကြည့်လိုက်ပါကောင်းဆိုလောကရန်အာမံအပိတတိမကွာပညာမျောမြင် အလုတ်ဝင်အလှဆင်ကြတို့ဘဝကောင်းဆိုလောကရံကျမ်းကျမ်းခံလျက်အာမံအပြီတတိမကွာပညာမျောမြင်အလုတ်ဝင် အလှဆင်ကြတို့ဘဝကောင်းဆုံးလောကရန်ကျမ်းကျမ်းခံလျက်အာမံအပြီတတိမကွာပညာမျောမြင်အလုတ်ဝင်အလှဆင်ကြတို့ဘဝ ဘဝကိုအလှဆင်ခြင်တဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းဟောဒီအည်သွေးတွေကယူလို့ရတဲ့အည်သွေးတွေကြီးပဲเนาะအဲ့ဒီအည်သွေးတွေရှိလာဘဝကိုအလှဆင်ရတယ်။ဒါဖြင့်ကောင်းပြီဘဝကိုအလှဆင်မဲ့ပုဂ္ဂိုလ်ဟာဘာတွေလိုအပ်ဒီအည်သွေးတွေရဖို့အတွက်ဘာတွေလိုအပ်အဓိကအရေးကြီးဆုံးချက်လောကမှာလူတွေကိုအမျိုးအစားခွဲချက် ဘဝကိုအယုတ်ဆိုးအကြီးတန်းစေတဲ့ပုဂ္ဂိုလ်ဘဝကိုအလှဆင်တဲ့ပုဂ္ဂိုလ်လောကမှာလူရယ်လို့ဖြစ်လာတဲ့အခါကြလို့ရှိရင်
Bama Madehu Sipale Meshadapu Pinyale Meshadapu Kudule Meshadate Pokumu Eri Pokumu Logam Yasafiade Kinguramyaka Eri Poku Anda Poku Kirokon Eri Poku Abuago Lama Senam Bagarim Yasi Shibi Medu Tua Bawago Lassenumia Bagarim Yasi Atainta Kanta Shi Bagarim Yasi Atainta Di Tu Mingwene Shira Uda Mienlo Yade Ho Anaga Ku Chobiro Mienaine Pinyaswano Tuma Mashi Aleo Ye Akuni Nedege Shira Yaguda Miene Apoyanguda Miene Adrenchaja Mamienai Mude Tajawalo, anda poku, blind bo, blind to everything. Akong loma tu bama mati, mati le poku niyo. Eri poku wa alam senai mo. Eri poku niyo miyasa biyaga shimbira hotara shi. Tataru pambita sakuna hodi yataru pina sakuna. Anadigatawa bogam digisea digatawa bogam padengareya. Anadigatawa bogam maya adido sisay osago leve. Yatharubina sakuna chengedo do pinya miyasi mo miyopshin. Anadigatawa bogam maya adido sisay osago leve digisea yanayayi. Adigatawa bogan yavire sisay osago leve. Bodhenji pwa onka domju jenga taku neya swanayai. Tataru bantu dhudvo shire sakhu pinya miyasi miyodi nati mashi. Mayadire sisay chanda yao shabu. Yavira sisay chanda dhupa on lopo sure. Pinya miyasi dhuma mashibu. Soluraga sipwai miyasi mashibu. Loka ma luye luche la lochen sipwa shah daya me. Sipwa shah sura niya ma. Daya ni lamba piya sere sipwa shah ni miu. No? Loka ma sipwa shah de miyasi talo. Onari na dwalo ya. Hohari ha chilo ya. Hari lo pinya miyasi masivu so lochen ame betha de miya lo ne sipwa shah tam ya. No? Pinya miyasi lo'at. Kajang Allah di ma pinya dhana so. Pinya miyalong tak pini da. Pinya miyalong tak pini da. Kagari miyasi ne malong lao di itu ajang. Pinya miyasi lo'at eh. Pinya miyasi gale. Kagari miyasi bi nalong si dalu. Pinya miyasi gale nalong si ame. Dalong ni ne mabiesu. Aku namadi miyasi ya baru. Namadi miyalong ah. Maya dire sisay osa huyao shatate, yavida sisay osa bluto on loa mesura tire, pinya miyasi miyoshiya me, era. Era miyo meshivu solosin ti miyasi kane bito, no? Eri miyasi kane poko lo kore. Yatharu bena jenudmo shido sakuna miyasi pshin. Kudala kudale kudo agudo diado zaneya diyai. Naweza naweze bishide deya bimashide deyaruhu zaniya tiyayi Kuduma aguduma akau asu chaunchu kwecha dire miyalong le lu dire Dhatudiya miyalong Patama miyalong a sipwa shadate miyalong Dhatudiya miyalong a akau asu chaunchu kudu agudu dire miyalong Eri miyalong nalong salong mashide pokoku blind anda poku ludiru kora. No? Blind to everything, blind to all. Alonga tuwa kwenye nila tupo. Eri poku miyoha, pelu poku miyopshe. Loka jima, na pesalong shone poku miyokore. Na pesalong shone poku miyok, no? Anda pokuha upayata kalega ho Anda ta hata sakuno Hata sakuno piyasido piyanyamyasi shire Anda ta anda pokuma Upayata
နဖယ်လုံးမှာပင်လင်ကလေးကဟောအရှုံးကိုယ်သာရယူရသည်ဟောဒီစင်စစ်မဲ့တွေဖြစ်ပါပေတော့ဤစီးပွားရေးဘက်ကလည်းသူအရှုံးတဲ့ကုသိုလ်အကုသိုလ်ဆိုတဲ့ဘာသာရေးမျက်လုံးပညာမျက်လုံးကလည်းအရှုံးစီးပွားရှာတဲ့မျက်လုံးလည်းမရှိဘူးအကောင်ဆုံးကြောင်းကျိုးတည်တတ်တဲ့မျက်လုံးလည်းမရှိမျက်လုံးနှလုံးမပါသေးတဲ့ကြောင့်ထုတ်ဖို့ကအန္တပုဂ္ဂိုလ်ပထမအစစ်ပဲ ကဲကလေးမျက်လုံးရှိနေရုံနဲ့မြတ်စွာဘုရားတခင်ကိုယ်တော်မြတ်ကမျက်စိရှိသူလို့မဟောဘူးเนาะဘဝကိုလှဆင်မှုအတွက်မျက်လုံးနှလုံးအမေပွေးတဲ့မျက်လုံးနှလုံးနဲ့မလုံးလောက်ဘူးတဲ့ဟောဒီပညာမျက်စိနှလုံးရှိအောင်နံပါတ်1မျက်လုံးကစီးပွားရှာတတ်တဲ့မျက်လုံးနံပါတ်2မျက်လုံးကကုသိုလ်အကုသိုလ်အကောင်းဆုံးခွဲခြားတတ်တဲ့မျက်လုံးတဲ့အဲ့ဒီမျက်လုံးကနှလုံးစလုံးမရှိဘူးဆိုလို့ရှင်အန္တပုဂ္ဂို
สีปวารสชาดะเตกุตุอากุตุไม่ติดผู้ญะลงตะลงเมสิอะไรปกุจะเอ้อราโกญะสวาพะกะเอกัสสะขุวันอายเนี่ยญะลงตะลงเนี่ยสิเอ้อตะลงสิเนี่ยเลยสอตะเพกันนี่ดิปอเนาะญะสิตะลงเนี่ยตะเพกันนี่เตปกุอะไรญะสิตะลงเนี่ยสิเตปกุอ่ะบะโลลุดง ဘုဒ္ဓဝါဒေနသုဘယံကုသလောဟောတိတံဃာတုံကမ္မဘောဂိသမနောဣတောတောနိရယံကန္တဝါဧကသကုဝိဟညတိမျက်လုံးတစ်လုံးနဲ့ရှိတဲ့ပုဂ္ဂိုလ်ကစီးပွားတော့သိရှာတတ်တယ်ဒါပေမဲ့ကုသိုလ်အကုသိုလ်မသိဘူးမသိသည့်အတွက်ကြောင့်ဒီပုဂ္ဂိုလ်မျိုးဟာဘာနှစ်ဖူးတိုက်တူးတယ်ဆိုတဲ့ပုဂ္ဂိုလ်ပဲပဆရာယံပြီးရောစီးပွားရယံပြီးရောဘာလုပ်ရလုပ်ရ အဲ့ဒီပုဂ္ဂိုလ်ဘာလို့ကုသိုလ်အကုသိုလ်မြင်နေမျက်လုံးသူမရှိဘူးထေရနာခိုးဝဲချင်းချင်း၎င်းကုဋ္ဌကမေနာကောက်ကျစ်ဆင်းလဲတဲ့နီးဖြင့်၎င်းမူတာဝါရေနာလိမ့်လိစီလိမ့်လိလဲစားပြောကြခြင်းဖြင့်၎င်းဥပယံဥပယေဟိမကောင်းတဲ့နီးနှမျိုးတို့ဖြင့်ခိုးမဲ့လိမ့်မယ်ကောက်ကျစ်ဆင်းလဲမယ်လိမ့်မယ်ဟောဒီနီးတွေသုံးပြီးတော့ ကုသလောဟောတိသင်္ဃာတုံကမ္မဘောဂိသမနောသင်္ဃာတုံစီးပွားရှာဖို့ရာအတွက်ကုသလောလိမ္မာကျွမ်းကျင်တယ်အဲ့ဒီပုဂ္ဂိုလ်ဟာစီးပွားရှာသိလိမ္မာကျွမ်းကျင်တယ်ဘာနဲ့လုံဟာလုံဟာစီးပွားရပြီးရောဣတောသောနိရယံကန္တဝါဧကသကုဝိဟညတိဧကသကုတဖက်မြင်ပုဂ္ဂိုလ်သည်ဣတောဤဘဝမှာနိရယံငရဲ့သို့ ကံတဝါသွားရောက်ရသည်ရှိသောဝိဟညတိပင်မဆင်းရဲရလေတော့ဤစီးပွားရှာတတ်တဲ့မျက်လုံးတစ်ခုပဲရှိပြီးတော့ကုသိုလ်အကုသိုလ်ဆိုတဲ့စိတ်ထရေးရမျက်လုံးမရှိသည့်အတွက်ကြောင့်လှုပ်ချင်ရလှုပ်ရစီးပွားတွေစုဆောင်ထိုးစီးပွားတွေသုံးဖြုံသုံးမုံမသုံးရဲမစွဲရဲစုပြီးတည်တဲ့အခါကျဘယ်ရောက်သွားငရဲကြပါရှာ ราชจูမျိုးကဈေးတယ်မှာကြီး၄ယောက်ကလေးမျိုးတော့မပြောပါဘူးဖုန်းညာราชจูမျိုးဟာပြောတယ်เนาะราชจูမျိုးကဈေးတယ်မှာကြီး၄ယောက်ဟောဒီလိုเอกัสสะခုစီးပွားရှာသိကောင်းအယောင်းဝယ်သိကောင်းရောင်းတတ်တယ်ဝယ်တတ်တယ်ရိုးရိုးမယောင်းဘူးတော့အလေးခိုးတယ်လေအလေးခိုးပြီးတော့ရောင်းတာတို့ ကောင်းကောင်းဝယ်မလုပ်ဖဲနဲ့စီးပွားတွေဖြည်းပြီးတော့စီးပွားတွေဆုလိုက်ကြတာသေသွားတဲ့အခါကျတော့ဘယ်ရောက်သွားကြတော့ဖြစ်တာပေါ်ရောက်ဖြစ်တာပေါ်ရောက်ဆင်းဒုက္ခခံအဲ့ဒီဖြစ်တာပေါ်ရောက်တဲ့အခါသူတို့ကညီးကြွတွားလိုက်ကြတာဘာပြောတော့ဆိုမယံဘောဂေတံဟရိမသမေနဝိသမေနသာ တေအင်းကြီးပရိဘုံဇံတိမယံဒုက္ခသဘာဂိနီသူတို့ပြောတဲ့စကားလေးမယံငါတို့ဟာသမေနတရားနိလန့်ကြတဲ့နိဖြင့်၎င်းဝိသမေနမတရားဖြင့်နိဖြင့်၎င်းဘောဂေစီစဉ်ဥစ္စာတို့တန်ဟရိမရှာဖွေစုဆောင်ခဲ့ကြရကုန်၏တေထူငါတို့ရှာထားခဲ့တဲ့စီစဉ်ဥစ္စာတို့အင်းကြီးတစ်ပါးသောပုဂ္ဂိုလ်တို့သည် ပရိဘုံဇံတိအသုံးဆွဲ၍နေကြလေကုန်မည်
ကြည့်တာဘွားအနိလန့်ကြည့်တာမလေးတို့ကတော့လေအငတ်ခံပြီးရှာလဲရတာဒီမျိုးစုံနဲ့ပစ္စည်းတွေရှာပြီးစုဆောင်ထားအဲ့ဒါတွေအခုနောက်လူတွေကအမြိုက်သားခံပြီးစားနေကြမယံငါတို့တွေကဒုက္ခသာဆင်းရဲဒုက္ခကြီးပါခဲ့နေအဖို့ရှိကြကုန်နေအမှားဖြစ်ကြရလေကုန်ပြီဝန်နဲ့ပဲနေဖြစ်နေကြပြီဟုတ်ကဲ့ရှာလဲရတာတို့ကတော့စီးပွားရှာလဲရတာကောင်းတဲ့နေနဲ့ရောမကောင်းတဲ့နေရောရပြီးရောဆိုပြီးစီးပွားရှာလိုက
ဒီကြောင့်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 ဒီကြောင့
ကုသိုလ်အကုသိုလ်ခွဲခြားသိတတ်တဲ့မျက်စိမရှိဘူးမရှိသည့်အတွက်ကြောင့်တရားရာယောမတရားရာယောနားမလဲဘူးပသံယပြီးရောဟုတ်ကဲ့လားအဲ့လိုပုဂ္ဂိုလ်ရောခုခေတ်မရှိပေဘူးလားအေးအဲ့ဒီဧကဆက်ခုတွေကိုမြတ်စွာဘုရားကဤတော်တော်နေရံကံတဝါဧကဆက်ခုဝိဟညတိတောဧကဆက်ခုတို့မျက်စိတစ်လုံးနဲ့သာစီးပွားရေးမျက်စိတစ်လုံးနဲ့သာရှိတဲ့ပုဂ္ဂိုလ်ဟာဤတော်ဤဘဝမှာနေရံငရဲတို့ခံတဝါရောက်ရသည်ရ
lo Dhammaladehi bhogehi Dhammaladehi bhogehi Dayadajaya adho sise osadho pshen Dadadi titha tenga bodhana aluda nago titha tenga bo kaumya do seku achanzi di shiri pshive dadadi pelu Trisakhu lo sore Sipwaye miyasi le shire Akaunso chaunju kwecharate miyasi le shire Eri miyasi nalau shire pogo Trisakhu pogo wa nokama Akaunso pogo wa Yatharupena jindudvashita-sakuna pyanjyam-yasipshin Anadikta-vabhokam mayadita-sisen-osa-gulave-dikir-seya-yali-yai Adikta-vabhokam-yasipira-sisen-osa-gulave-pattin-chipwadiyo-katum-yujin-gata-kuneya-swanayai Tatharupan-thududvashita-sakupyanjyam-yasipi-adha-thubhokuva-ati-shiva-viro-i Yatharupena jindudvashita-sakuna-myasipshin Kudala-kudali-kudu-agudu-diyaro-zaniya-diyai Tatharupan-bhi-chududvashita-ni-pyedo-sakupyanya-myasipi-adha-thubhokuva-ati-shile Iti-idhvagava-shri-phu-no-dakhin-shinam-yapayadi Avasa-kaun-zwa-madvi-ho-charo-mukhe-bhavidati Trisakhu, Pinyamyasi, Namyoshi, Sivayi le sharade, Kudu akudu le tire. Oh, Sivayi sharade kama, Akudu pshime nini me shavu, Kudu pshine nini me shavu. Myasi ka nakushiro, Napemya chita tapo, no? Napemya zolojian, Napemya chita. Napemya chita pa. Ita jamulu, Sipa-shara-kama, napa-chi-bhi-ro-sha. Kudu-vi-myasi-le-shi-yame, Sipa-yi-myasi-le-shi-yame, Eri-lu-myasi-nalau-shi-te-bhuk-phi-phu-lu-ade. Tajamulu-lo-kama-lu-ha-myasi-nalau-shi-yame. Talau-ne-shi-mabhi-so-mu. Myasi-talau-ne-ma-shi-te-bhuk-kuri. Bhap-shi-le. Myak-kam-bhuk-kuri-o-bhap-shi-le. Soro, Senzachi, Sipwaye le Mashadapu, Pinyaye Miasi le Mashivu, Kudu Agudu le Mashivu, Sore Poku. Diga neke malay shire, Miaswabhyalatitungane shikate. Paranadi piga takhe tata,
มีบาดีเตยตติถาบ่กองตะเทศะตะอู้นั่นตะเทศะตะมีตะอู้มีบาดีเยใส่คู่จินตู่ตะเทศะเยมีบากะแลฉันตาไล่ตาจิจิตะเทศะตะมีเยมีบาดีกะแลเตยฉันตาตรุกะบลุตั่วตนซุตะหลอกโตไอ้มากะรีลีเซรุกะรีชิเซรุจั่ววะเดปิสิอุษาตาลีกะตะหยอกแท้ โหตะเพ็ดก็แลตะมีเลียเดียวแท้เบลุมาซ้ามะกုံซ้ามะกုံတော့အပင်မန်းခံပြီးတော့เจ้ามะท้าတော့ပါဘူးปัญญาတင်မလွတ်ဘူးအိမ်မှာပဲအိုးမကွာအိမ်ပေါင်းနေပြောချင်တိုင်းပြောအေးငါသားလေးပြောပြောနေတတ်အောင်ငါသမီးလေးပြောပြောနေတတ်အောင်အိမ်ခေါ်ပြီးစံတရားဆရာနဲ့စံတရားဒီတင်စောင်းဆရာခေါ်စောင်းဒီတင်ပေးအစိုးအကဒါတော့ပဲတင်စိတ်ပျော်ဖို့အတွက်ဟုတ်ကဲ့ อายาวเวกิสาและบามาตินะเปวปัญญาเยซุบามาตินะเปวสิทธิ์เปียวผู้ด้วยโสดายงกัตรายงตีถุตีถะหมုတ်ตัดผู้เอ้อฤาฤาโหตินเปยดานอกจารอตะเทศะเนตะมีตะเทศะมีไอ้หนองเยตาฉะละมีบะฤาก็มะคันเยมะปิ่วเยตรุโนอูเอเสเสฉันจันตานานีจะมีบะฤาฤาชีตรงก็รอมีบะฤาก็เวสีปวายฤาสีมันอุ้ชุบตัวจาราโห နောက်မိဘနှစ်ပါးနှစ်ဖက်မိဘတွေမျက်ွယ်ပြုတ်သွားတဲ့အခါကျတော့တထေသားရဲ့စီးပွားရေးတထေသားဘက်ကမိဘဘက်ကစီးပွားရေးတွေတထေသမီးမိဘဘက်ကစီးပွားရေးတွေဟောစီးပွားရေးနှစ်ခုဥဆောင်ကြရအောင်ပဲသူတို့အားမလုပ်တတ်တော့အဲ့ကျနော်ဘာဖြစ်လို့တော့ blind to everything ဘာမှသူတို့မှပညာမျက်စိမရှိဘူးဒီစီးပွားဥစ္စာတွေဘာလုပ်ရမလဲ ဘလို့တိုးတက်အောင်လုပ်ရမယ်ဘလို့ထိမ့်သိမ်းရမယ်ဘာဆိုဘာမှမသိဘူးသူတို့သိတာပါလားဘလို့တခြင်းဆိုရမယ်စံတရားဘလို့တည်ရမယ်စောင်းဘလို့တည်ရမယ်ဒါတော့မသိဘူးအဆိုအကလေးလောက်ပဲသူတို့သိတယ်ဒီပြင်ဘာမှမလုပ်တတ်ဘလို့တတ်တဲ့အခါကျတော့မိဘလက်ထက်ကရှိတဲ့ပစ္စည်းတွေတုံးလိုက်ဖြုံးလိုက်ကြတာနောက်ဆုံးကျတော့ဘလို့အခြေအနေရောက်သွားအေးပစ္စည်းချမ်းသာလို့တထေးရထူးတော့ရ ဘယင်ကြီးစီသွားပြီးတော့တထေးဆိုတာဘယင်ကြီးစီသွားပြီးတော့နေ့စဉ်တွေ့ရတယ်။တရက်တော့ဒီတထေးသားဘယင်ကြီးစီသွားပြီးတော့ပြန်လာတဲ့အခါလမ်းလေးကသူ့ကိုဘသူတွေကမိတ်ဖွဲ့တယ်ဆိုအတောက်စမအတောက်စားတမားတွေကမိတ်ဖွဲ့အရက်တမားတွေကမိတ်ဖွဲ့သူတို့ကအကြံဉာဏ်နဲ့ဟောဒီတထေးကသိတ်ချမ်းသာတယ်။သိတ်ချမ်းသာတယ်ဘာမှလဲအတိညာမရှိဘူးတို့သူ့မိတ်ဖွဲ့ သူသာအတောက်အစားဝါသနာပါလာလို့ရှင်တို့ကောင်းကောင်းတောက်ကောင်းကောင်းစားအောင်သူတို့စိတ်ကူပါဟုတ်ကဲ့အေးဒါနဲ့တထေးသားပြန်လာတဲ့အခါသူတို့ကအရက်ခွက်ကလေးတွေမြောက်မြောက်ပြီးတော့ခုခေတ်လို့ဆိုရင်ဒိုးစ်လောက်ကြတာပေါ့ဟုတ်လားဆူတောင်းကြဆူတောင်းကြအဲတထေးသားလည်းသူ့နောက်ကပါလာတဲ့သူ့ရဲ့ပြီးအေးပေါ့လေ အဲ့ဒီလူကိုမေးလိုက်တယ်သူတို့ဘာတွေပြောနေကြဘာတွေတောက်ကြတာတော့ကွာဆိုတော့အဲ့ဒီလူကဘာပြောတော့ဆိုသူတို့တောက်တဲ့အရာဟာကဘာလောကမှာအကောင်းဆုံးအရာတစ်ခုသူတို့တောက်နေကြအဖျော်ရမကတဲမှာတော့အကောင်းဆုံးအဖျော်ရမကလူဖြစ်လို့မှအဲ့ဒါလေးတောက်မကြည့်လို့ရှင်လူဖြစ်ကြိုးမနှက်ဘူးအဲ့ဒီလူလည်းငွေထိုးထားသလားမသိဘူးနော်အဲ့ဒီလူတထေးသားကိုပြောလိုက်တဲ့အခါကျတော့စိတ်ဝင်စားသွားတယ်ဟေး တလောက်ဆန်းတဲ့တလောက်မင်းပြောတဲ့အယသာရှိတဲ့ဒီအဖျော်ရမကဆိုတာငါမတော့ဖူးပါဘူးနည်းနည်းလောက်ယူဆန်းပါကွာမင်းပြောသလိုဆိုလူဖြစ်ချိုးတော်မနဲ့ဖူးဆိုတော့ကဲငါလူဖြစ်ချိုးနောက်နည်းနည်းမြေးချီအောင်မယ်ဆိုအဲ့ဒါလိုမြေးချီရင်မြေးချီရင်ကလည်းနောက်ပြီးတော့အယသမဘွားရောက်သွားတယ်ဆိုတာအယသမဘွားရောက်သွားတာထုံးစံတိုင်းသိတဲ့အတိုင်းပဲလေအယသမဘွားရောက်သွားတဲ့အခါကျတော့ခေါနာက အရက်တောက်တဲ့လူတွေအားလုံးကသူ့စီကိုမြောက်ပင်ပြီးတော့ဝိုင်းတောက်လိုက်ကြတာကောနာတော့ကခုခေတ်လို့ဆိုလို့ရှင်ပေါ့အဆိုတော်တွေခေါ်ကခိုင်းတခြင်းဆူခိုင်းပန်းကုန်းတွေဆွဟာလားဆူတွေချနေအဲ့ဒါလို့ပြောချင်တိုင်းပြောတောက်ချင်တိုင်းတောက်စားချင်တိုင်းစားလိုက်တာမိဘဘက်ကပါတဲ့ပစ္စည်းတွေကုန်းမကုန်နိုင်ဘူးလို့ယင်ထင်ထားတာနော် အေးထိုးတူပဲကုံတဲ့အခါကျတော့ခုနကတထေသမီးဘက်ကပါတဲ့ပစ္စည်းတွေနဲ့ဆက်ပြီးတော့ဖြုံးမြန်တယ်။
ဆက်ပြီးတော့ဖြုံးလိုက်တာအဲ့ဒါလဲကုံသွားရောရှိသမျှပစ္စည်းတွေအကုန်ကုံနဲ့အခါကျတော့ဘာတွေလောက်ချန်နေလေတွေမြေတွေအကုန်လုံးရောင်းပောင်ပြီးတော့တောက်စားပြလိုက်တာနောက်ဆုံးဟာတထေကြီးနဲ့တထေကတော့ခွက်လက်ဆွဲပြီးတောင်းဆိုင်ရတဲ့ဘဝရောက်သွားတယ်တဲ့အန္တပုဂ္ဂိုလ်တွေကဘဝကိုအလှမစင်နိုင်ဘူးဘဝအကြီးတန်တယ်ဟုတ်ကဲ့ အဲ့ဒါကြောင့်မို့လို့မြတ်စွာဘုရားသခင်ကိုယ်တော်မြတ်ကဟောထားတာအစရိတဝပြမ္မာစရိယံအလတ္ထယုပနေတနံဘဝဆိုတာရလာတဲ့အချိန်မှာအချိန်ကြီးအလုံးလောက်ရတယ်အစရိတဝပြမ္မာစရိယံအလတ္ထယုပနေတနံစေနကွန်စာဝဆာယံဒီခိနမိစေဝပန္လလိ အဲ့ဒီတထေးကြီးနဲ့တထေးကြတော်တို့ဟာစားစရာတောက်စရာမရှိတဲ့အခါခွက်လက်ဇွဲပြီးတော့တောင်းဆရာတဲ့အနေမျိုးရောက်သွားတယ်။ကျွေးတွေအတက်အိမ်တွေအကုန်လုံးရောင်းချပေါင်းပစ်နေချာမရှိတော့ပယ်သွားနေကြတော့ဆိုလို့ရှိရင်ကုသိုလ်လိုချင်တဲ့ပုံကိုယ်တွေကရှေးခေတ်ရထုံးစံပေါ့တောရကြောင်းတွေကကြွလာတဲ့တန်ကားတော်တွေဟာတောထီအောင်မပြတ်နိုင်ဘူးဆုံးခံပြီးတဲ့အခါမြို့ရင်းရတဲ့မှာဆောက်ထားတဲ့ ဇေယကတုံးတွေပုံမှာတက်ပြီးတော့ဆုံးဖုံးပေးကြရတယ်။အဲ့ဒီဇေယကတုံးတွေအောက်နားလေးမှာယဟန်နေဆွန်းစားပြီးတော့ဆွမ်းကြံကောညာလေးတွေဆွန့်သွားတာတောင်းဖို့ဆိုပြီးတော့အဲ့ဒီတထေးကြီးနဲ့တထေးကတော့ခွက်လက်ဆွဲပြီးတော့လမ်းဘေးမှာထိုင်နေကြ။စီးပွားလဲမရှာတတ်ဘူးဘာမှအကြံဉာဏ်လည်းမရှိနောက်ဆုံးကခွက်လက်ဆွဲတောင်းစား။မြတ်စွာဘုရားသခင်ကိုယ်တော်မြတ်ကရှင်အာနန္ဒာနဲ့ဆွမ်းကြံကြွရင်အဲ
ยัสสาวะเปียวเนี่ยสรว่าตึกอธิบดีสิเนาะยัสสาวะเปียวไล่ถาวุชิอนันตะก็ตะทีปิ้วไล่ด้วยอศีพยาดิตะทีจีตะทีก็บวชก็ลาได้ตะรองซาฤทธิ์ฉิปิ้วแล้วเปียวน่ะบะโลจอกมาเลยยัสสาวะอนันตะเนี่ยอเกยล้วยตาปัญญามัศย์ฉิปิ้วปฐมอายุมาสีบวชภิอองจูซาไล่เมื่อสรเองหอดิตะที สนิมบ่าวนั้นน่ะที่ไหนกันมาปฐมฌานตะทีขึ้นมาปฐมอายุมาชูซาให้ปฐมฌานตะทีขึ้นเลยเนาะเอ้ยเงยเวเรปกุฤติตะทีทาปัญญาชูซาได้คํามาเงยได้เฉิงชูซามาอัตตันหยอดได้อายุลนมาไม่ชูซาเนี่ยเนาะ 50หม่าတော့အမော့မတင်နဲ့တော့အဲဒီဆရာတော်ကြီးရေးထားတာလေ50ကျော်ဆိုရင်တောင်မအွယ်နှောက်သွားပြီတဲ့เนาะဘာဖြစ်ဖြစ်ပညာပဲဖြစ်ဖြစ်စီးပွားပဲရှာရပထမအွယ်ရှာလို့ရှင်ပထမရန်ဖြစ်တယ်ဟောဒီဇာလန်အရာအေးပထမအွယ်သူတို့ဟာကာလိုက်ဆိုလိုက်ပြောလိုက်ဖြုံလိုက်နဲ့ဂုံသွားပြီဒုတိယအွယ်ရောက်ဒုတိယအွယ်ရောက်လို့ တတိတရားပြရပြစီးပွားရှာလိုက်မယ်ဆိုရင်တော့ဒုတိယဒံတတိဖြစ်ပါတယ်ပထမအွယ်တုန်းကအေးစီးပွားမရှာဘူးသာသနာပေါင်းဝင်ပြီးတော့ရဟန္တာချင်းချင်ကြုတ်ကိုအထုတ်လိုက်မယ်ဆိုလို့ရှိရင်တော့ရဟန္တာဖြစ်နိုင်တယ်သူတို့ဒုတိယဒံအွယ်ရောက်လာလို့ပစ္စည်းရှာလိုက်ရင်ဒုတိယဒံတတိဖြစ်နိုင်တယ်သာသနာပေါင်းဝင်ပြီးတော့တရားဓမ္မကိုချင်းချင်ကြုတ်ကိုအထုတ်လိုက်မယ်ဆိုရင်အနာဂတ်အဆင့်လောက်တော့ရောက်
ตะเพี้ยบิยุบตัวได้สุดะตะบองป่ะหอกกะปฐมอายุเจ้าซ่าดาเดทุติยาอายุเจ้าซ่าดาอะเส้นมันมีเนาะปฐมอายุเจ้าซ่ามาอะเส้นเมียนซงยะไหนเนาะหอตัตติยาอายุปฐมอายุเลยล้นตัวบิดุติยาอายุเลยล้นตัวบิตัตติยาอายุยောက်ลุตัตติเตยายะอติเตยายะพี่รอสีกว่าชาไล่มั้ยสุญตัตติยาทั้งตะเทหลอกรอขึ้นไหนนี่เด้ ปฐมารามะเพียบุทุติยารามะเพียบุตติยะอเส้นหลอกรอยะไหนเดตาตนาบังวนปี้รอยันเตยาฉิจะจุกกอัธถุไล่มั้ยสุญตัตตะบันหลอกรอขึ้นไหนดีเดฮ้อธรรมเบกะละสงชုံเนตัตติยะอายุเอยสุราจาเจกินตุรเซนปริตัตตุดีกะนี้ขึ้นเตยาดันเนตั่วปี้รอเปียวมั้ยสุรุษิตะนิกะนี่34เนี่ย
ชาวเซคงอันนี้พี่เราแท้ๆตัดที่อายุเราขอเลยเอริอายุต้องมาไปชาท่าเลยได้ปัจจุบันอายุต้องจะต้องเนี่ยจริงสิบวันเช้าเลยไหมเอาเมียนสิบวันไหนเนี่ยปีนี้เดือนนี้เนี่ยทั้งยาวไหนเนี่ยเดี๋ยวเรามาเจียนจันจูโก้อาทุ่มไปสูรุษเองเลยไหมทั้งตั้งใจยังไงเนี่ยจุดยาเส้นจุดยาอายุยาวตัวบีแต่ต้องจะจอดตัวบีต้องจะเนี่ยเล่นเนี่ยงานเนี่ยหัวไปยาวตัวบีสูรุษเองจุดยาทั้งเราไปพิจารณา เอ๊ะถ้าจะบอกลูกเรียนอายุห้ายุคเลี้ยวยุคเลี้ยวตัวนั้นถ้าพระเจ้ายุคเลี้ยวเลยสุอายุเอ็งก็ยุคเลี้ยวตัวที่ตัวเจ้าอายุตัวนี้เลยยุคตัวนั้นสุเทพบุญเปล่าเนาะลูกอันเดียอายุตัวนี้ชีมาทัวอายุตัวนี้ต้องชามาเอาเมียนชีวันไหนนะแต่ที่อายุยาวเด็กค่ะอายุตัวนี้ไม่ยาวโอ้คุณอันนั้นฮอร์ดิตเทจีสันนิมเอาหน้าฮะปัจจุบันอายุเลยลงตัวบีเด็ก ดูดีอายุเลยลงเงี้ยบีคือโอเมมสวรรค์ตัดดีอายุเอ้ยกงการนี้เฉยมาพัดตัวลงตรงมาเลยเอร่ากูมีสัพยาอัศรีเดวะพิมพ์มาสรียังอัลลัตยุบันเดนังเสนากรสาวาสายันติขีนามิสิวะปังเลลิยุบันเดยุสิเดนข้ากาลาดงะ ยามาสรียามยาดอจิงโออัศรีเดวามเจนไลบาเบยุบันีอายุนุบิโอเซนคากาลากะดันนั้นสิ่งอุสากุอัลลาดามายาไลบาเบอัลลาดามายาเกลิดอจอกขีนามิสิวะปันลีงาริกงตัวเดไอเงเรมาเสนากรสาอัตตาวันจูบีจูจาโอจิโรเกโด เดี๋ยวเดี๋ยวจะนิมมานันโนดิสายันดีมูชามาบัญจัมไม่เวนเดจายาเลโกมีอิดีอิโลบกวาชิพงโนเดคินชโนมยาพยาดีอวสานกงรามดุยหัวจารมุเกบาเบดดีเอ๋งาริกาวนีเด ไอ้เงี้ยลีทุกไอ้เลี้ยยี่รีเล็กข้ามีงานรีเล็กคงตัวบีแต่ช้าไอ้โง่ช่วยบุญยาด้วยเต้าเนี่ยก็เล็กจุกจูจ้าโอจีไม่เปลี่ยนไหนเนาะบุญไม่เปลี่ยนไหนเนาะสาธิตาการเลยไม่ใช่เต้าจุลุจะช้าเลยไม่เปลี่ยนไหนฮอร์ดิตเทจีจะนิมเอาหนังที่เชนิมิวยาวตัวบีก็สุดละเนาะไอ้อันดับปกุรีเอ็งล้านสองห้าอะไรได้ไหมถ้าจะบอกลุ โลกาจิโอเรติอันดับปกุลสุเรปลายนี่ล่ามเส้นไหนมั้งอันดับปกุลล่ามเส้นไหนนั่นลูกเบี้ยสิจะเป็นตาสีเด็ดปกุลฮาเลเวโลกาโอเยอสุจีตันสีเด็ดปกุลสีบาชาเรชาเรนีเนลูเดมาเก้าเนนีเนลูเดมาฮูทาเรเนลูเดโลกาจิโอเยอสุจีตันสีเด็ดปกุลอันดับปกุลอะไรเยอสุจีตันสีเด็ด เอกสักคู่สุดเลยจะเป็นยังปกุเรียเลยโลกาจิโอโยสุจิตันสิทธิ์ดีสักคู่ลูกสุดเลยมีสิ่งนั้นเป็นมีเสียเอริมีสิ่งเดียวปกุมาสีบาลเลยชาดาเดกุดูเลยลูดาเดสีบาลชาดาดีด้วยเจ้าตัวบัวมาเดินเอาเดินเนี่ยสิกุดูลูดีด้วยเจ้าเอากันละป่าวเฉยมาตาดำตายพิเศษ ลูกอาชีพชูบิวเรื่องงานในลูกดีเซคุปานาเอคาโดติทอปุริตาปุกโลธรรมลาดีฮิโบเกฮิอุปตระดิติธาติงกับปอธรรมลาดีฮิโบเกฮิอุทานาติกะดันดานังตระดิติธาติงกับปออาเบกามานะตอนนรอ อุเบติปัจจังทานยัตถะกันวานาโตสเรยัสสะเวยะตะเข็งกรมยะกัดทวิเศษคุปโกเนปัตติปิโรทวิเศษคุปานาเอกาโดติทอปุริตาปุกโลทวิเศษคุปิญญามิสินาลุงสีเดปุกโกติทอปุริตาปุกโลมิยาสุปุกโกหุยตถาคตินามยัสสะเวยะตะเข็งกรมยะติเอกาโดกังสวามะตุยหัวจาโดมุกะบาเบ ตอนทุ่มยศินนั่งเล่าอันยิ่งสีเด็บปกติธรรมละเดียหิบอกเกี่ยหิตยาดเพียงยาสีดอสีเจงอุสาดุเพียง
Tamaladehi bogi deyadabjin yashiado sise nupjin. Bogan sise osago bribose di tonsao ya le doi. O tana digadandana. Tacho alone la wiriabjin yashiada dana osago. O tana digadan tacho alone la wiriabjin yada dana osago tinta thingabo. ทุกเมียเดก้าวเมียเดจันทร์สีสีดีพิเศษฐานันตราดีอัลลูเบย์สีวันเสาร์เดสีวันยาลาโรยาลาเดเดียดพิเศษยาเดโจซาชาวพุทธาเดพิศิโอซาลีเนลกาจิวจูบิวเดเนาะอัลลูรานาเบย์เดลกาจิวจูบิวเดตราดีเดินทางเดงกับบ่อาบยากามันดอนนารออาบยากามันนาโดพิันลุนโดสิตะเกนีพิเศษ อาเบกามันนาโดพิจารณ์โนพิจารณ์เช่นเกณฑ์โนเสียชีวิตพิเศษฐานันตราดีอัลลูเบย์ต่อทูดุสัยทุพิญญามิสินนัลลุงสีเดปุกุฮาอุเปติบัตตังฐานังอลอนเดียกาวมิยาลาเดนับจีอายาโตดาลิงกายาวยาบาบิโรอิหุยเพราะว่าสิบหกนาทีฉันอมยาพยาดี อาวสากาวสวามิตรหัวใจเราหมู่เก็บบาปิดรีอุปิติปัตตกันธานันยัตถะขันธวานาโตสรีอภูบาลมัชฌิเดเนียมิโยยาวะดีบัวมาเลเวสีบัวยมิสิชีรีด้วยจังสีบัวชาระเดยาลาเรสีบัวรีโกเลเวสกุกาวกาวเน โลกาจิโกจูบิวเรธานามิวรีเล่าเถอะเอร่าจะว่าเราทบกุยเน่าบัวหาเลยเว้ยปุ๊บันเสียมาชีเดก้ามยาเดฟวาวยาวยาเดเอร่าโลกาจิมาปุ๊กุโตมิวที่ตัวดำมันยาสัมผัสหอดปลายลูกหอดสีวายมีสิเลมีสิวกุดอาวุธควายชาติเรมีสิเลมีสิเอริปุ๊กุวัดเดียว อันดับสิบวัยมีสิ่งเดียวที่ชีวิตกูต้องเอากูต้องเข้าใจที่จะมีสิ่งไม่ใช่กูทฤษฎีคู่เด็กสิบวัยมีสิ่งอะไรสิเด็กกูต้องเอากูต้องเข้าใจที่จะมีสิ่งอะไรสิเด็กเอริปุกุดีทานเลยโลกามาอันนี้มีสมบูรณ์กูไอเดียปัจจันโลกาไอเดียปัจจันโลกามาทุกชาติเพราะว่ากูอันนั้นเส้นเด็กปุกุสระทฤษฎีคู่ปุกุพี่ ไม่มวยไปเลยแต่เมียเล่าน่าเล่าเนี่ยมาหูเลยสีบอยเมียเล่าเชียร์แม่คุดูยเมียเล่าเชียร์แม่ฉันเองแค่นี้เนี่ยพี่เอาไปสวยสีบอยเล่าเลยเล่าเตะบาดายเล่าเตะปุ๊บเข้ากันสีบอยเมียสิเล่าสีเดบาดายเมียสิเล่าสีเนี่ยเพื่อนสาวน้องสีบอยชาเร็วไปมาเลยไปต้องชาเร็วบาดายก็สาเร็วไปสาวให้ตัดเจ้าอะไรปุ๊กว่าดีสักปุ๊ก อันเดนซาเอกาเซคงซาอาเรกาบริเวเซย์ดุสเซคงปานาเตเวชาเตทัมปุริตาปกัลลังที่จะเป็นยิ่งปกุมิวละก็อาเรกาบริเวเซย์วิวิกาชาวยามีเอริปกุมิวกูไรเล่นแบบพิเศษเนี่ยเข้ากันเอริปกุมิวแบบพิเศษอ่ะเจเนียเต็งจ้าเรกันเลยเจ้าหนีเดซะ เอริปุกุมิวอพิเศษก็ล้ออมล้อเนี่ยเข้ากันอาเรกาบริวิเซย์วิสวาสชาวเจนจ่ายาเมวิสวาสชาวยามาพิเศษดุสเซคงบานาเตวิชาเตทัมปุริตาปกัลลังเตทัมอเมียส่งนวัชิมันได้ได้ปุริตาปกัลลังปกุลุสโซยาเดดุสเซคงบานาเมสิอเมียนนับเป็นสิเดปุกุมิวโกกาเตวิชา มิมิกูไรเล็บเชี่ยวทบกูมีกูมีเว็บบ้านเดียร์ยัยอีดีอีเดบกว่าเชฟงโนเดคินชินอมยาพยาดีอาวสากองจอมบดีหัวใจรอมุกเอบาเบดดีเอ๋ปวากูอัลลาสิมิตูสุราปตุบาลิ เมื่อสิ่งนั้นเป็นสิ่งเดียวกูเข้ากันเพราะว่ากูอัลลอฮ์เสียมีตัวสุรามีสิ่งนั้นเป็นสิ่งเดียวกูเมื่อสิ่งนั้นเป็นสิ่งอันจูซาจายามาพิบาร์เดนะก้าวสู่โลกการันจันจันขันย์
Aman abhi tadi bhagwa bhyanya myomien lowen ala sinja dhubhava. Tajamu dhya chakin dhrozen prita paunodhi. Bhavago ala simi dhubhshifo yandwe. Sipwaye miyasi le siyam juza java. Padaye miyasi le siyam juza java. Miyasi nalau si badane. Mimiru bhava ne loka jigo ala sinai ma pshipare. Sure chaun tikaninya hobyoya jim pshipare. Yes, in the low net, piezo net, pogo, ripsita, vase, gondari.